ငင်္ဂလာရှိသောနေ့တလေးတို့ဘုရားခင်ရဲ့ကျေးဇူးတော်ကိုရှေ့ဦးစွာချီးမွမ်းလိုပါတယ်ဒီကနေ့ကျွန်တော်တို့ကဆင်ခြင်ခွန်အားယူတည်ဆောက်နိုင်ဖို့ဖိလိပ္ပိဩဝါဒစာအခန်းကြီး၄အပိုင်ငယ်၄ကိုဖတ်လိုပါတယ်သခင်ဖျား၌အစင်မပြတ်ဝမ်းမြောက်ခြင်းရှိကြလောတဖန်ငါဆိုသည်ကဝမ်းမြောက်ကြလောအသက်ရှင်တော်မူသောဘုရားခင်နှုတ်ကပတ်တော်ဖြစ်ပါတယ်ကြားနာကြတဲ့ယုံကြည်သူမိသားစုများရောက်စတန်ပေါ်မှာဘုရားခင်တစ်တဖန်ကောင်းကြီးပေးပါစေဒီကနေ့ဖတ်ရှုလိုက်တဲ့နှုတ်ကပတ်တော်ရာတမန်တော်ကြီးရှင်ပေါလုကဖိလိပ္ပိယုံကြည်သူများကိုတိုက်တွန်းနှိုးဆော်နေသောအရာကသခင်ဖျား၌အစင်မပြတ်ဝမ်းမြောက်ခြင်းရှိကြဖို့တိုက်တွန်းနှိုးဆော်နေခြင်းဖြစ်ပါတယ်။နောက်ထပ်ဆင့်၍တဖန်ငါဆိုသည်ကဝမ်းမြောက်ကြလောလို့အထက်ထပ်တိုက်တွန်းနေခြင်းသည်အလကားမဟုတ်ပါဘူး။ကျွန်တော်တို့ယုံကြည်သူမိသားစုတဦးချင်းစီတိုင်းရဲ့ဝိညာဉ်ရေးအသက်တာမှာသခင်ဖျား၌အစင်မပြတ်ဝမ်းမြောက်ခြင်းရှိဖို့ကအထူးအရေးကြီးတယ်။အထူးလိုအပ်ချက်ဖြစ်တယ်ဆိုတာကိုဖော်ပြလိုခြင်းဖြစ်ပါတယ်။ဒီနေရာမှာဝမ်းမြောက်ခြင်းလို့ပြောတဲ့အခါမှာသခင်ဖျား၌အစင်မပြတ်ဝမ်းမြောက်ခြင်းရှိဖို့ပြောနေတာဖြစ်ပါတယ်။သခင်ဖျား၌ဝမ်းမြောက်ခြင်းကလောကပတ်၌ပျော်ရွှင်ခြင်းနဲ့မတူပါဘူး။လောကပတ်၌ပျော်ရွှင်ခြင်းကခဏပါပဲ။အဲ့ဒီပျော်ရွှင်မှုရဲ့နောက်မှာစိုးရိမ်မှုနဲ့ပြဿနာတွေနဲ့အပျော်ကနေအပြတ်ပတ်ကိုဥတည်ပြီးဝမ်းနည်းရမှာဖြစ်ပါတယ်။ဒီကနေ့လောကသားတွေပျော်ရွှင်မှုကိုရှာကြပါတယ်။ကခုံမြူတူပြီးဝေလာဝါလာနဲ့စိတ်လွတ်ကိုကြိုက်တာကိုလုပ်ပြီးပျော်ပွဲရှင်ပွဲတွေနဲ့ပျော်ရွှင်မှုကိုရှာဖွေကြပါတယ်ဒါပေမဲ့အတွင်းသဘောထဲမှာဝမ်းမြောက်ခြင်းကိုတော့လောကအရာဘယ်အရာကမှမပေးနိုင်ပါဘူးငွေကြေးချမ်းသာခြင်းလို့ပြောရင်လည်းရတော့ခဏပျော်ကောင်းပျော်မယ်နောက်ဆက်တွဲကတော့စိုးရိမ်မှုနဲ့စိတ်မချမှုပူပန်မှုတွေပဲဖြစ်ပေါ်လာမှာဖြစ်ပါတယ်ယာတုဂုံရှိန်ဝါအောင်မြင်ကြောကြားမှုလို့ပြောရင်လည်းပျော်ရွှင်မှုကအောင်မြင်တဲ့အချိန်နာမည်ကြီးတဲ့အချိန်ဂုဏ်ကာသနာရှိနေတဲ့အချိန်မှာပဲပျော်နိုင်မှာဖြစ်ပါတယ်ဒါပေမဲ့လည်းဒီຢာတွေအားလုံးကုံဆုံးသွားခဲ့ရင်တော့ပျော်ရွှင်မှုလည်းပျောက်ကွယ်သွားမှာဖြစ်ပါတယ်ဒါပေမဲ့ဒီကနေ့သခင်ဖျား၌ဝမ်းမြောက်ခြင်းကတော့ခဏပဲမဟုတ်ဘူးယခုဘဝနောက်ဘဝထာဝရဖြစ်ပါတယ်နောက်ပြီးလောကအခြေအနေတွေပေါ်မှာမမူတည်ပါဘူးတင်လောကအရာတွေရှိသည်ဖြစ်ပါစေမရှိသည်ဖြစ်ပါစေတင့်မှာအားကိုးခိုလုံရတဲ့မိဘရှိသည်ဖြစ်ပါစေမရှိသည်ဖြစ်ပါစေကိုယ်နဲ့အမြဲတိုင်ပင်ပေါ်တိုင်ပင်ပတ်တသားတကိုယ်ဒီဖြစ်တဲ့မိမိရဲ့ခင်ပွန်းဇနီးတဲ့ရှိသည်ဖြစ်ပါစေမရှိသည်ဖြစ်ပါစေသခင်ဖျား၌ရှိနေခြင်းကတင့်အတွက်ထာဝရဝမ်းမြောက်စရာဖြစ်ပါတယ်ဟာလေလုယာလောကအခက်အခဲဒုက္ခပြဿနာတွေနာကျင်မှုတွေစီးပွားရေးလူမှုရေးပြဿနာတွေဘဝမှာဒုက္ခအမျိုးမျိုးတွေလူတွေရဲ့ကဲ့ရဲ့ဝေဖန်ပြစ်တင်မှုတွေစသဖြင့်မိကဲ့သို့သောလောကရန်တရားတွေရဲ့ရိုက်ခတ်မှုတိုက်ခတ်မှုတွေကိုခံစားရရှိပါစေသခင်ဘုရား၌ရှိနေခြင်းဟာထာဝရဝမ်းမြောက်ခြင်းပဲဖြစ်ပါတယ်အဘယ်ကြောင့်ဆိုတော့သခင်ဘုရား၌ရှိသောသင်ဟာထာဝရစိတ်ချမှုရှိနေသောသူဖြစ်ပါတယ်ယခုလောကမှာအသက်ရှင်စဉ်လဲကျွန်ုပ်တို့နဲ့အတူယေရှုခရစ်တော်ဘုရားဟာတန်ရှင်တော်ဝိညာဉ်တော်အပြင်ကျွန်ုပ်တို့ရဲ့နှလုံးသားထဲမှာဗိမာန်တော်တပွဲကိန်းဝတ်ပြီးကကဘာကုံတိတိုင်အောင်ကျွန်ုပ်တို့နဲ့အတူရှိတော်ဘုရားသခင်ဖြစ်တယ်လို့နောင်တမလုံးမှာလဲထာဝရအသက်နဲ့အတူကောင်းကင်ဘုံစည်းစိမ်ကောင်းကင်ဆုလက်အကျိုးကျေးဇူးများစွာနဲ့ထာဝရဘုံဝင်စားရမယ်ကောင်းကင်နိုင်ငံတော်သားဘုရားသားသမီးများဖြစ်တော်ကြောင့်ဒီလောကမှာဘယ်လိုအခြေအနေပဲဖြစ်ဖြစ်ဘယ်လိုအဖြစ်အပျက်တွေကိုပဲကြုံတွေ့သခင်ဘုရား၌အစင်မပြတ်ဝမ်းမြောက်ခြင်းရှိသောအသက်တာနဲ့အသက်ရှင်ရှောက်လန်းသောဘုရားသားသမီးများဖြစ်ကြရအောင်လို့ခွန်အားပေးလိုပါတယ်ဒီအကြောင်းတရားနဲ့ပတ်သက်ပြီးတမန်တော်ဝတ္ထုအခန်းကြီး16အပိုင်ငယ်25ကနေစကြည့်တဲ့အခါပေါလုနဲ့တိလတို့နှစ်ဦးရဲ့အသက်တာကိုတွေ့ရပါတယ်သူတို့နှစ်ဦးဟာကြုံတွေ့နေရတဲ့အဖြစ်အပျက်အခြေအနေကထောင်ထဲမှာချိန်ကိုက်ဖြုတ်ကိုက်နဲ့အမှောင်ခန်းထဲမှာဂျင်းတဲကြက်ထဲငတ်တလက်ပြက်တလက်နဲ့ဆင်းရဲဒုက္ခတွေကြုံတွေ့နေရတဲ့အချိန်ပဲဖြစ်ပါတယ်ဒါပေမဲ့ပေါလုနဲ့တိလတို့ဟာလောကီစည်းစိမ်မရှိပေမဲ့အစင်မပြေမှုတွေတွေ့ကြုံရပေမဲ့သခင်ဘုရား၌ရှိနေခြင်းကပြည့်စုံခြင်းဖြစ်တယ်ဆိုတာကိုသိရှိနားလည်ပြီးယုံကြည်ခြင်းကြောင့်ခရစ်တော်အားဖြင့်ရရှိခံစားသောအကျိုးကျေးဇူးကလောကမှာပဲမဟုတ်ဘူးထာဝရကောင်းကင်ဘုံမှာလည်းဆုလက်အကျိုးကျေးဇူးများကိုခံစားရရှိအောင်မှာဖြစ်တယ်အကျိုးကြီးတယ်ဆိုတာကိုနားလည်သိရှိပြီးယုံကြည်မျှော်လင့်ခြင်းကြောင့်နှလုံးသားထဲမှာစိတ်ချမှုအပြည့်နဲ့ခံစားရရှိတဲ့အရာကတော့ဝမ်းမြောက်ခြင်းပဲဖြစ်ပါတယ်ထိုဝမ်းမြောက်ခြင်းရှိလာတဲ့အခါခွန်အားအပြည့်နဲ့ချီးမွမ်းလာတယ်ချီးမွမ်းခြင်းရဲ့တကူဟာလည်းပတ်ဝန်းကျင်မှာရှိတဲ့
သူတွေအားလုံးရဲ့ရှေ့မှာဖယားဘုံထင်ရှားပြီးထောင်တကားများပွင့်လျက်လွတ်မြောက်ခြင်းအခွင့်ကိုရတယ်လို့နောက်ဆုံးထောင်မှုရဲ့တက်တာလည်းပြောင်းလဲပြီးယေရှုခရစ်တော်ဘုရားကိုယုံကြည်လက်ခံခဲ့တယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ချစ်တော်ယုံကြည်သူမိသားစုများဝမ်းမြောက်ခြင်းအစင်မပြတ်ရှိဖို့ဆိုတာသခင်ဖျား၌သာရရှိခံစားစေတာဖြစ်ပါတယ်။လောကအရာတွေမပေးနိုင်ပါဘူး။လောကပျော်ရွှင်မှုတွေကခဏပါပဲ။သခင်ဖျား၌အစင်မပြတ်ဝမ်းမြောက်ခြင်းကသာဘယ်လိုအခြေအနေမျိုးပဲဖြစ်ဖြစ်ဘယ်လိုအမှုရေးကိစ္စပဲကြုံစိတ်ချမှုအပြည့်နဲ့ဝမ်းမြောက်စွာနဲ့ချီးမွမ်းပြီးသခင်ဖျားဘုံထင်ရှားစေနိုင်တာသူတစ်ပါးထိမိ၍ပြောင်းလဲစေနိုင်တာဖြစ်သောကြောင့်လောကရဲ့ပျော်ရွှင်မှုတွေကိုမရှာပါနဲ့သခင်ဖျား၌ဝမ်းမြောက်ခြင်းကိုသာရှာပြီးဝမ်းမြောက်သောအသက်တာနဲ့နေ့ရက်စဉ်တိုင်းအသက်ရှင်လျှောက်လန်းသောဖျားသားသမီးများဖြစ်ကြစေဖို့တဖန်ငါဆိုသည်ကဝမ်းမြောက်ကြလောဆိုတဲ့နှုတ်ကပတ်တော်လေးအနေငယ်အပြင်ဝေငါခွန်အားပေးရင်ဤကုန်းချုပ်လိုပါတယ်ကြားနာကြတဲ့ယုံကြည်သူမိသားစုများရောက်စတဲ့ပုံမှာဖျားသခင်အစ်စ်တဖန်ကောင်းချီးပေးပါစေ